အားလုံးမင်္ဂလာပါဘုရားသခင်ကျေးဇူးတော်ချီးမွမ်းပါတယ်ဒီမှာလာပြီးတော့မိသားစုနဲ့တွေ့ဆုံပြီးတော့မိသားပြုခွင့်ရလို့နှုတ်ကပါလို့ဝင်ခွင့်ရလို့ဘုရားသခင်ကျေးဇူးတော်ချီးမွမ်းတယ်လို့အာဒီအသင်းတော်ဆရာဦးမောင်နဲ့တကွာဒီကနေ့အဝတ်ပြုတဲ့အသင်းတော်ဝင်မိသားစုတွေအားလုံးကိုလည်းကျေးဇူးတင်ကြောင်းနဲ့ခရစ်တော်နာမနဲ့နှုတ်ဖို့ဆက်ကြောင်းပြောလိုပါတယ်အာနယူးယောက်ကိုလာတဲ့ခီးစဉ်ကကျွန်တော်တို့တော်တော် excited ဖြစ်တဲ့ခီးစဉ်ပါ။အဲဒါနယူးယောက်မှာစားရတဲ့ကျွန်တော်စိတ်ဝင်စားတဲ့အရာတွေရှိတယ်။ကျွန်တော်သဘောချတဲ့ဂျော်လန်လုံးကနယူးယောက်မှာတနက်နေ့ပြစ်ခံပြီးထေသွားတယ်စားရှင်ပင်ပေါ်လေ။နယူးယောက်မှာကျွန်တော်နယူးယောက်တော်တော် excited ဖြစ်တဲ့ခီးစဉ်။အဲတော့ excited ဖြစ်လို့လားမသိဘူး။လာတဲ့ကလင်းရလည်း delay ဖြစ်တယ်။ဒါမဲ့လင်းရ delay ဖြစ်တော့ကျွန်တော်ကညကြီးမှရောက်လာတယ်။ဆိုညကြီးမှရောက်လာတဲ့အခါကျတော့လင်းမြမွားချိတဲ့အခါကျတော့မြူကြီးကလှလိုက်တာမိတယ်လစ်ထိန်ပြီးတော့ကျွန်တော်အဲ့ဒါလေတခြားမျိုးတွေသွားတဲ့ခီးစဉ်နဲ့ခွာတော့တခြားမျိုးတွေကတော့နေ့လေနေ့လေသွားတယ်ဆိုတော့မီးတွေလင်းထိန်တဲ့အရာတွေမတွေ့ရအောင်ညောက်ချောက်ပဲညာကြီးရောက်လာတယ်ဆိုတော့မီးတွေတင်းထိန်ပြီးတော့ဘာမှယူမမီမှုတဲ့ဟာမျိုးပေါ့နော်အဲ့ဒါမျိုးညာတဲ့ကကျွန်တော်ဟာဆိုတော့တခါအဲ့ဒါချိန်နဲ့ပြီးတော့လေမောနေပရင်းမောကနေတကြည်ကြည်နဲ့ငါအရန်ရင်ခုန်ကလေးပဲညောက်ကြီးကအရန်လှပါလားဆိုပြီးတော့ကျွန်တော်ဆေးလာအဲ့ဒါကားလည်းလာချူပြီးတော့ queen ဆိုရောက်သွားရောက်သွားတဲ့အခါကျတော့ညောက်ကရန်ကြီးတိုက်ခန်းလို့ပဲနော်သာပြီးတော့သဘောပေါက်လာတယ်သာပြီးတော့သဘောပေါက်လာတယ်ဒီမှာတော့ဒီလိုကြည့်ကြည့်တော့ဟာလေမနေ့မိုးလင်းတော့ထွက်လိုက်တော့လည်းအင်ရှင်ကမိုက်ပုံနေနဲ့ဟာကားလမ်းဖြတ်ကူးရင်လည်းတတိထားတယ်ကားရီကလည်းစီကမ်ရှူဒါကကလန်းနေရလဲကျန်းမဆုံးကြတော့ငါရန်ကုန်များပြန်ရောက်နေလားမသိဘူးအဲ့ဒီမှာဘာသင်္ကန်းစာရလဲဆိုရင်ချုပ်ကိစ္စတွေအဝေးရချင်းဟုတ်တလို့လိုပဲအချင်းဟုတ်တလို့လိုပဲအနည်းကတကယ်ကိုတွေ့တဲ့အခါကိုယ်တိုင်မြင်တဲ့အခါကိုယ်တိုင်ပေါင်းကြည့်တဲ့အခါကိုယ်တိုင်သွားကြည့်တဲ့အခါကျတော့အဝေးရစဉ်းစားတယ်လို့မဟုတ်ပါလားနိုင်ငံသွားပြီးတော့ပြန်လာတဲ့လူတွေကဓာတ်ပုံရိုက်လို့ရှိရင်လှတဲ့နေရာပဲရွေးရိုက်တာဟုတ်ဘူးအပိုင်ပုံမေးပါမကြိုက်ဘူးလေဟုတ်လားကျွန်တော်လည်းဒီအတိုင်းပဲမနေ့က Wall Street သွားတယ် Wall Street စိုက်ဘူးအောင်ကဓာတ်ပုံရိုက်တယ်အဲ့နားမှာလမ်းအခါတော့အမိုက်ပုံရရှိတော့ဦးမြတ်ဆိုဦးမြတ်ဆိုအမိုက်ပုံမပေါအောင်ရိုက်တော့အဲ့ဆိုအပေါ်စိုက်ဘူးက Wall Street ကအမိုက်ပုံမကြည့်မကောင်းလေတော့ကျွန်တော်အဲ့ဓာတ်ပုံထဲမှာရှိတဲ့အခါကျတော့ဓာတ်ပုံထဲမှာတော့လှတာပေါ့အမိုက်ပုံထဲမှာမရိုက်ထားတာအဲ့တော့တချို့ကိစ္စတွေကဝေးရချင်ဟုတ်တယ်လို့ပဲတကယ်တော့အနီးကကြည့်တဲ့အခါကျွန်တော်စဉ်းစားကြည့်တယ်တခေယေရှုဟာသင်္ဘောသဖမ်းပြီးအဝေးရလှမ်းကြည့်တာအခက်တွေကစိမ့်ပြီးတော့အရွက်တွေနဲ့ဝေးစားတယ်အဲ့တော့တပည့်တော်တွေကကိုရောတဲ့အသိရှိမှပါတဲ့အနာကတ်တဲ့အခါကြည့်တော့ဘာသိမှမရှိဘူးပင်စိမ့်လန့်တယ်အပင်ဆိုတာအသက်ရှိတယ်အသက်ရှိရင်အသီးသီးရအသက်ရပြီးအသီးသီးဖို့ဖရားလိုရှိတယ်အသက်ရပြီးအသီးမသီးရင်ဖရားမနဲ့တူဆိုတော့တချို့လူတွေအသက်တာမှာအဲ့လိုပဲခရစ်တော်အဖြစ်အသက်တော်ရတယ်အသီးမသီးဘူးဒီမသီးဘူးဆိုတော့ဘုရားအသက်ရပြီအသီးသီးစေခြင်းပဲအဲ့တချို့ကိစ္စတွေမှာအဝေးကချင်ဟုတ်တယ်လို့လူဖြစ်နေပြီးတော့အနိကအဲ့တော့နိုင်ငံခြားတိုင်းမျိုးစွန့်စားပြီးတော့ထွက်ကြတဲ့လူတွေအသီးသီးရလဲတကယ်တော့ကျွန်တော်မြန်မာပြည်ကလူတွေမြင်နေတယ်လို့အားလုံးအဆင်ပြေနေတာမဟုတ်ဘူးကိုနီကိုဟန်နဲ့ရုန်းကန်ကြရတယ်ဒါမြန်မာပြည်ကလူတွေကလွတ်အထင်ကြီးတတ်တယ်အတလုံးချင်းကြီးနေတာအကေတမရောက်နေတယ်ဆိုပြီးတော့ဆိုတော့ကျွန်တော်မိတ်ဆွေတယောက်ကအော်စတြေးလျမှာသူကပြန်ပြောပြတယ်ကျွန်တော်ဆရာကြီးတဲ့ကျွန်တော်ကပတ်တိုင်းဟိုတယ်မှာစပွဲထိုးရင်းနဲ့ကြောင်းထက်တာအမေဟိုတဲ့စပွဲအော်ပကံဆင်းနေတယ်လို့မပြောရဲဘူးတဲ့ဟိုတယ်မှာပကံဆင်းနေတယ်လို့မပြောရဲဘူးတဲ့ဆိုတော့အမေကငါသားလေးနိုင်ငံခြားမှာပကံဆင်းနေတယ်လို့ပြောလိုက်ရှက်သွားမှဆိုလို့တဲ့အော်အမေကဟဲ့ဒီမှာလုပ်နေလေအမေကျွန်တော်ကြောင်းထက်နေပတ်တိုင်းလုပ်တယ်ဘာမှလုပ်လဲဟိုတယ်မှာလုပ်တယ်မင်းဒါပဲပြောတာလားပဲမကန်စေလို့ပြောတယ်ဘာမှလုပ်လဲဟိုတယ်မှာမင်းဒါပဲလေအဲသူသူမြန်မာပြောတယ်ဟင်္ဂသားဟိုကဟိုတယ်မှာအလုပ်လုပ်နေဒါပဲကျွန်တော်ဘာလုပ်လဲဆိုတော့တကယ်တော့ပကန်စေးနေဆရာမပြောရည်ဘူးလေအခုချောင်းကနေဘွဲ့ရွာရိုက်အောင်ပြီးဘူးကျွန်တော်ဟိုတယ်မှာမန်နေဂျာဖြစ်မှာမင်းကျွန်တော်မန်နေဂျာဖြစ်နေလို့ပြောတယ်စားလို့ပကန်စေးတော့မပြောဘူးလေဘာလို့ဆိုတော့အမြင်တစ်မျိုးဖြစ်နေလို့အဲတော့ပြောချင်တာကကဘာကြီးပေါ်မှာတင်ချိုက်တဲ့နေရာမှာနေအကောင်းနဲ့အဆူတုံတွဲရှိတယ်။ကောင်းတာတွေရှိတယ်လို့ဆိုးတာတွေရှိတယ်။အဲ့ဒီအလုံးကိုလောကမှာလူဟာရင်ဆိုင်ရလိမ့်မယ်။ဒါပေမဲ့ဖရာသားသမီးဆိုတာဒီနေ့ဖတ်တဲ့ချမ်းစာလိုပဲကျေးဇူးတစ်ပါးကနေတစ်ပါးထပ်ဆင့်ခံစားဖို့ဖရာသခင်လိုရှိတယ်။
ဒါပေမဲ့သင်သက်တာထဲမှာကျေးဇူးတော်ဆိုတာကိုသဘောပေါက်ပြီးတော့အဲ့ဒီကျေးဇူးတော်ထဲမှာအသက်ရှင်ရင်ညူးယောက်မှာပဲနေနေအိန္ဒိယမှာပဲနေနေအာဖဂန်နစ္စတန်မှာပဲနေနေအော်စတြေးလျမှာပဲနေနေချိုက်တဲ့နေရာမှာနေကျေးဇူးတော်ထဲမှာအသက်ရှင်မင်္ဂလာရှိတယ်အာမင်အဲ့တော့ယောဟန်14မှာနှုတ်ကပတ်တော်ဒီလဲလူစားတိအဖြစ်ကိုခံယူ၍ကျေးဇူးတော်နဲ့၎င်းတစ္ဆာတရားနဲ့၎င်းပြည့်စုံလျက်ငါတို့တွေတည်နေတော်မူသည်ဖြစ်၍နှုတ်ကပတ်တော်ကလူစားတိခံတယ်ဆိုတာသခင်ယေရှုကိုပြောတာခရစ်တော်လောကကိုလူစားတိခံပြီးကျော်ကြွလာတယ်အဲ့ဒီသခင်ယေရှုကကျေးဇူးတော်နဲ့ပြည့် full of grace ကျေးဇူးတော်နဲ့ပြည့်တယ်လို့ပြောတယ်အဲ့တော့လောကကိုကြွလာတဲ့ယေရှုကဘာနဲ့ပြည့်လဲဆိုရင်ကျေးဇူးတော်နဲ့ပြည့်ဒါကြောင့်ကျေးဇူးတော်လို့ပြောတဲ့အခါမှာကျေးဇူးတော်ဆိုတာစကလုံးမဟုတ်ဘူးကျေးဇူးတော်ဆိုတာ doctrine မဟုတ်ဘူးကျေးဇူးတော်ဆိုတာ theory မဟုတ်ဘူးကျွန်တော်တို့စဉ်းစားထားတဲ့ theory တခုမဟုတ်ဘူးကျေးဇူးတော်ဆိုတာ person ပုဂ္ဂိုလ်သခင်ယေရှုကိုပြောတာ grace of person ဘာသူ့ကိုပြောတာလဲဆိုတော့ယေရှုခရစ်တော်ကိုပြောတာဒါကြောင့်ကျေးဇူးတော်ဆိုတာစကလုံးမဟုတ်ဘူးခရစ်တော်ဒီဟူသောပုဂ္ဂိုလ်တော်မြတ်ကိုပြောတာဒါကြောင့်ကျေးဇူးတော်နဲ့အသက်ရှင်တယ်ဆိုတာခရစ်တော်နဲ့အသက်ရှင်တာ hallelujah ဘာလဲဘာဒီအောင်လေးရလဲကျေးဇူးတော်ကျေးဇူးတော်ကျေးဇူးတော်ပဲပြောနေတာပဲကျေးဇူးတော်ဆိုတာတခြားမဟုတ်ဘူးသခင်ယေရှုကိုပြောနေတာဒါကြောင့်သင်ကျေးဇူးတော်ကိုသဘောမပေါက်ဘူးဆိုတာအဲ့ဒီသခင်ယေရှုကိုသဘောမပေါက်ခြင်းပဲအဲ့တော့အောက်မှာ16မှာထိုသူဤပြည့်စုံခြင်းမှလည်းခရစ်တော်ကပြည့်စုံတယ်တဲ့ထိုသူဤပြည့်စုံခြင်းဆိုတာသခင်ယေရှုရဲ့ပြည့်စုံခြင်းကျွန်တော်တို့ကမပြည့်စုံဘူးဘယ်တော့မှမစုံလင်ဘူးအဲ့တော့ကိုယ့်ကိုယ်ကိုဗဟုပြုလူကိုဗဟုပြုကိုယ်ဘူပြုကိုကိုကိုအမိပြုလူကိုအမိပြုပြီးအသက်ရှင်နေရင်တင်ဘတော်မှာထိုသူဤဆုံလင်ခြင်းကိုတင်မြင်ခံစားရမှာမဟုတ်ဘူးမြမဖီကလူတွေကဆောင်းဆိုင်ခြင်း၄မျိုးမှာအသက်ရှင်နေဆောင်းဆိုင်ခြင်း၄မျိုးနဲ့အသက်ရှင်နေအဲ့ထဲမှာကျွန်တော်တို့ခရိယန်တွေကပူတာတယ်သူများတဲ့တာတယ်ဆောင်းဆိုင်ခြင်း၅မျိုးနဲ့အသက်ရှင်နေမြမဖီကလူတွေကမိုးလင်းနံပါတ်၁မိလာဖို့ဆောင်းအဲ့နံပါတ်၁ဆောင်းဆိုင်ခြင်းနံပါတ်၂ကနေလေကြရင်နှလုံးထီကနန်းဘာကနန်းထွက်မလဲဆိုတာဆောင်းတယ်အဲ့ဒါနံပါတ်၂ဆောင်းဆိုင်ခြင်းနံပါတ်၃ကတော့ညနေဆောင်းတဲ့အခါမှာကိုရီးယားကောက်ဆောင်းအဲ့ဒါနံပါတ်၃ဆောင်းဆိုင်ခြင်းပြီးတော့နံပါတ်၄ကတော့သေဖို့ဆောင်းနေတာအဲ့တော့ဆောင်းဆိုင်ခြင်း၄မျိုးပါအသက်ရှင်တယ်အမေရိကန်မှာမှခရစ်ယာန်တွေက၄မျိုးမဟုတ်၅မျိုးနဲ့အသက်ရှင်တယ်နောက်တစ်ခုကဘာလဲဆိုတော့ဆရာအင်လာလာပြီးဆူတောင်းပေးတော့လဲဆောင်းရတယ်ဆရာလာပြီးတော့ဆူတောင်းပေးလိုက်တော့မှာတကူဖြစ်နေချိန်မှာဆရာလာဆူတောင်းမပေးမကြက်ဘာလို့ဆရာလာဆူတောင်းပေးမှတော့ဘုရားသခင်လက်ခံတယ်လို့တော့ခံစားရတယ်သူဆူတောင်းရမရဘူးအဲ့ဒါလူကိုမိပြုတာတကယ်တော့ကျွန်တော်တို့က relationship ဘုရားနဲ့ကျွန်တော်တို့ကတော်ဆက်နေပြီးသားတင်းကဘုရားသားသမီးပဲအဖေနဲ့တိုက်ရိုက်ပြောလို့ရတယ်ပွဲစားမလို့ကျွန်တော်ကပရောဖက်စီသွားမှာပရောဖက်ကပြောပေးမှရမယ်လို့ထင်တဲ့လူတွေရှိတယ်။ပရောဖက်ကြီးကျွန်မတို့ဘုရားကိုပြောပေးပါအောင်ဆိုတော့ပရောဖက်ကိုကွဲစားခါကွဲစားခါအဖေနဲ့သားသမီးဆိုတာကွဲစားမလို့ဓာတ်ရိုက်ပြောလို့ရတယ်။ဒီကြားထဲမှာလူတွေပြောတာရှိသေးတယ်။ကျွန်မတို့ကဆုမတောင်းတတ်ဘူး။ဆုမတောင်းတဲ့ဥစ္စာသဘောတော့ဘုရားသခင်ရဲ့စကားမပြောတတ်ဘူးဆိုတဲ့သဘောပေါ့။ဆိုတော့ကျွန်တော်စကားမပြောတတ်ဆရာအချောင်းမရှိပါဘူး။ရိုးရိုးလေးပါမိမနဲ့သားသမီးကိုပြောလို့ရတယ်။အဲ့တော့ကျွန်တော်တို့ကသခင်ယေရှုခရစ်တော်ထဲလူပုဂ္ဂိုလ်တွေကိုယ့်ကိုယ်ကိုသို့မဟုတ်ဆရာသမားတွေအမိပြုတဲ့အတွေ့ဘိုးပြုတဲ့အတွေ့ကျွန်တော်အသက်တာမှာထိုသခင်ရဲ့ပြည့်စုံခြင်းကိုမခံစားရဘူး။ယောက်မကျွန်တော်အသင်းတော်ရှိတယ်အသင်းတော်မှာကျွန်တော်အသင်းအုပ်ဆရာပါ။ကျွန်တော်အသင်းတော်မှာလာတနေ့နေ့ကိုယ့်ဝယ်ချင်းမှာလာတဲ့ဖျားဆုံးလာလာတဲ့အန်တီတယောက်ကပြောတယ်။ဆရာကြီးကျွန်မတို့ကတပတ်တစ်ခါဒီမှာအားလာလာသွင်းရတယ်Richest လို့ပါလေ။ဟာကျွန်တော်ပဲလေထိုးပေးတယ်လို့ပြော။ဟာဘာကအားလာလာဖြစ်ရတယ်။ဆိုကျွန်တော်ဟာတည်ရမဟုတ်ဘူးတင်တယ်နော်လို့။အန်ဒီဖျားရမှာတက်တာကျွန်တော်ဝမ်းသာပါတယ်လို့။အလှဝင်ထက်တာလေချီးစုတင်ပါတယ်လို့နော်။ဟာကျွန်တော်တရားစကားတွေကြားလို့ခွန်အားဖြစ်တယ်ဆိုရင်လည်းဝမ်းသာပါတယ်လို့။ဒါမဲ့လို့ဖျားเจ้าမှာတပတ်တစ်ခါလာလာအားဖြစ်ရဆိုအန်ဒီအထဲမှာရှိတဲ့သခင်ယေရှုကအားပြုတ်သွားလို့လား။အဲ့တော့သခင်ယေရှုက handphone လို့ဖြစ်နေတာ။သုံးရင်းနဲ့တပြေးပြေးနဲ့အားပြုတ်သွားတယ်။ဟုတ်ဘူး။ထိုသခင်ကအမြဲတမ်းဆုံးနေတယ်။သ
ထိုးသခင်ကိုသင် focus လုပ်ပြီးအသက်ရှင်ထိုးသခင်ကိုအမိပြုပြီးအသက်ရှင်ထိုးသခင်ကိုဘဟုပြုပြီးအသက်ရှင်ထိုးသခင်ရဲ့စုံလင်ခြင်းတွေကိုသင်ခံစားရတယ် hallelujah ။အကြံကကျွန်တော်ကထိုးသခင်ထက်အခြားအရာတွေစီမှာအာယုရောက်တယ်။ဒါကြောင့်ဒီနေ့ခရစ်ယာန်တွေကတပတ်တစ်ခါဖျားကြောင်းလာအာယုဖျားကြောင်းပြီးသွားရင်တော့ရှင်လန်းဖျားကြောင်းမှာဆိုတဲ့အချင်းဆိုရင်လည်းအဟုတ်ပဲအလိုတော်ရှိအပြုတော်မူပါပါညာချတာ။ဒီတဲမှာဟုတ်တယ်ဒီတဲမှာဟုတ်တယ်အပြင်ထွက်သွားရင်မဟုတ်တော့အရင်ကမဟုတ်တော့ကျွန်တော်မဟုတ်ဘူးအဲ့ဒါပါလဲဆိုလို့ရှိရင်ကျွန်တော်ရဲ့အသက်တာထဲမှာ focus လုပ်တဲ့အရာတွေကလွဲနေလို့ဖြစ်တယ်အဲ့တော့ဖခင်ကသူ့ကိုခေါ်ထားတာကယေရှုတပါးမှတပါးကယေရှုတော့တပါးပြီးတပါးပြီးဆက်တိုက်ဆက်ပြီးတော့ခံစားတော့ဘုရားသခင်ကသင်ကိုအချမ်းစီရှိတယ်เนาะခရစ်တော်ကကျွန်တော်တို့ကိုအပင်ငယ်ကလွတ်ယုံလေးတစ်ခုတည်းခဲ့ထားတာမဟုတ်ဘူးကေရှုကဲငါမျိုးရွေးလို့ကဲတင်ပြီးမြေကြီးကမင်းမချစ်ချက်ချမ်းဖန်ပြီးတော့နေငါအပေါ်ကစောင့်နေမယ်ကျွန်တော်ကတော့ပြတ်တယ်အဲ့ဒီဖယားမျိုးတစ်သက်လုံးမရှိဘူး तू ကတော့အပေါ်မှာဇိမ်နေနေကျို့တော့မြေကြီးကချွေးတွေပြန်ရုပ်ခံရအောင်တော့အပေါ်ကစောင့်နေမယ်လာခဲ့တော့မလုပ်ပါနဲ့ဟုတ်တော့လားခရစ်တော်ကကျွန်တော်တို့ကောင်းကင်လမ်းကိုကြိုးစားတက်ခိုင်းတဲ့ဖယားမဟုတ်ဘူးတော့ဆင့်ကယ်တဲ့ဖယားအဲ့ဒါကိုခရစ်ရဲ့သဘောမပေါက်လို့မလို့ဆိုရတာမဟုတ်ကောင်းကင်လမ်းကိုကြိုးစားတက်မည်မရဘူးမရဘူးအဲ့ဒါဆိုတော့အဲ့တော့ကျွန်တော်တို့ကိုအဲ့ဒီလိုမျိုးစူးစမ်းတက်လာရဲ့ငါအဘောဆောက်နေမယ်ဆိုတဲ့ပုံကမျိုးမဟုတ်ဘူးခရစ်တော်ကျွန်တော်နဲ့အတူတူအသက်ရှင်ပြီးတော့သူ့ရဲ့ကောင်းမြတ်ခြင်းကိုခံစားဖို့လိုရှိတယ်ဘုရားဖြစ်တယ်ဒါကြောင့်ခရစ်တော်လောကကိုကြွလာတဲ့အခါမှာထိုးသခင်သည်ယေရှုတော်နဲ့ဖြစ်တယ်ထိုးသခင်ရဲ့အဲ့ဒီယေရှုတော်ကိုသင်နဲ့ကျွန်တော်ခံစားဖို့ဘုရားလိုရှိတယ်အဲ့တော့ယေရှုတော်ကိုခံစားတယ်လို့ပြောတဲ့အခါမှာကျေးဇူးတော်ဆိုတာမထိုက်တန်ဘဲနဲ့ခံစားရလို့ကျေးဇူးတော်လို့ခေါ်တယ်မထိုက်တန်ဘဲနဲ့ခံစားရလို့ကျေးဇူးတော်လို့ခေါ်တယ်ထိုက်တန်မှခံစားရရင်ကျေးဇူးတော်လို့ခေါ်ဖို့အလုံးလုံးတဲ့အခါမှာအလုံးရှင်တဲ့ကျွန်တော်တို့နဲ့ကြားမှာသဘောတူညီမှုရှိတနားရီ၈ချက်ပေးရင်ပေးမယ်၁၀ပေးရင်ပေးမယ်ဟာလိုက်တော့တနားရီ၁၀ပေးမယ်နာနိုင်အလုံးလို့ရင်90ရအဲ့ဒါအလုံးရှင်ကကျွန်တော်ယေရှုပြုနေတာမဟုတ်ဘူးကျွန်တော်ကနာနိုင်လှုပ်အားပေးထားလို့သူကနာနိုင်စာလှုပ်အားကပြန်ပေးတာကျွန်တော်ဘက်ကလှုပ်အားပေးတယ်ဒါကြောင့်သူကငွေပြန်ပေးတယ်3နာရီအလုံးလို့ရင်30ပေးမယ်3နာရီကျွန်တော်ကလှုပ်အားပေးထားလို့သူက3နာရီစာလှုပ်အားကပြန်ပေးတယ်အဲ့ဒါယေရှုပြုနေတာမဟုတ်ဘူးကျွန်တော်9နာရီအိမ်မှာအိတ်လေးတပြားပါလာမပေးဘူးဟုတ်လား9နာရီအလုပ်လာလို့ရင်90ရအဲ့ဒါအလုပ်ရှင်တဲ့အလုပ်သမားရဲ့ဆက်ဆံရေးကိုယ့်ဘက်ကတစ်ခုခုပေးမှကိုယ့်ဘက်ကလှုပ်အားပေးမှသူ့ဘက်ကလည်းလှုပ်အားကပြန်ပေးဖခင်နဲ့ကျွန်တော်တို့ကအဲ့ဒီဆက်ဆံရေးမဟုတ်ဘူးဖခင်နဲ့ကျွန်တော်တို့ကမိဘနဲ့သားသမီးရဲ့ဆက်ဆံရေးကျွန်တော်တို့ဘက်ကထိုက်တန်အောင်တစ်ခုခုလှုပ်မှဖျားဘက်ကခံစားမှုပေးတာမဟုတ်ဘူးဒါကြောင့်ယေရှုတော်ဆိုတာမထိုက်တန်ဘဲနဲ့ခံစားလို့ယေရှုတော်လို့ခေါ်တယ်ဟာလေလုယာဒီနေ့လူတွေအများကြီးကလောကကြီးကကျွန်တော်တို့ရိုက်သွင်းတာလောကကြီးကထိုက်တန်မှခံစားရမယ်ထိုက်တန်မှခံစားရမယ်ထိုက်တန်မှခံစားရမယ်ဒါကြောင့်ကျွန်တော်တို့ခေါင်းထဲမှာအတွေးခေါ်ပါပဲရှိလို့ဆိုလို့ရှိရင်ထိုက်တန်မှခံစားရမထိုက်တန်ရင်မခံစားရဘူးလို့ကျွန်တော်စဉ်းစားတယ်။ဖယားသခင်ရဲ့မြစ်တာအဲ့လိုမဟုတ်ဘူး။တင့်ကိုမထိုက်တန်ဘဲနဲ့ခံစားစီချင်တယ်။ဒါကြောင့်ယေရှုတော်ဆိုတာမထိုက်တန်ဘဲနဲ့ခံစားရ။ကျွန်တော်ကခွဲကြမှာနေတယ်။ဘုရားတော်ကမိတ်ဆက်တော်ကနည်းနည်းလူသွားလို့ဇနီးတွေကကယ်ရားနဲ့ကယားနဲ့ကရင်နဲ့ဆက်တယ်။ကျွန်တော်တမီးကြီးပဲသုံးယောက်ဝေးထားတာ။ကြုံညာတော့မဟုတ်ဘူးပြောပြတာ။ဆိုတော့ခွဲကြမှာနေတယ်ဆိုခွဲကြဆိုတာခရင်အများစုနေတဲ့ရက်ွက်တိတဲ့တိုင်းပဲခရင်လူမျိုးဆိုတာအသားဖြူတာများတယ်ကျုပ်ရည်လည်းချောတာများတယ်ကျွန်တော်မိန်းမတွေသမီးတွေလို့ပေါ့နော်ဆိုတော့ဟောခွဲကြမှာခရင်မလေးတွေဖြူဖြူချောချောလေးတွေရှိတယ်အဲ့တော့အဲ့ဒီခရင်မဖြူဖြူချောချောလေးတယောက်ကအသားမဲမဲကလားလေးတယောက်နဲ့တွဲသွားရင်နင်းတိုင်းကျွန်တော်ကမုဒိတာမပွားနိုင်ကြည့်လို့ရတယ်ဒီမှာလည်းကလည်းတွေ့ရတော့ဖြူရရလေမဲ့ချိတ်နေတာလည်းတွေ့တော့ရှင်ဟာလို့မခံစားနိုင်ဘူးဆိုတော့ထားလိုက်ထားလိုက်ဒါလည်းဝေးတယ်ခွေးစံထဲမှာက
ီမဖြူဖြူလေးကအဲ့ကလားမဲမဲလေးနဲ့တွဲသွားလို့ရှိလို့ရှိရင်ကြီးကဘဲဟူလာခြီတာလားဆိုရောမူရီတာမသွားနိုင်ဘူးဘာဖြစ်လို့လဲဆိုကျွန်တော်တို့ရဲ့တွဲကဘာရှိနေရလဲဆိုရှင်ဒီကောင်ကမတတ်မရလာပြီးတော့ကျွန်တော်တို့ရဲ့သဘောကဘာလဲဆိုတော့မထိုက်တန်ရင်မခံစားရဘူးပြောရအဲ့ကောင်ကမထိုက်မတန်ရင်ခံစားနေတာကျေးဇူးတော်ကိုခံစားနေတာဒီကမတတ်မရခံစားနေတာဒီမှာကျွန်တော်ကြာခဏဒီရမရွှေတွေဒီမှာရောက်တဲ့အခါမှာဒီမှာတော့ဘူဖေးပေါ့နော်အလွယ်တကူကလားကိုချက်တဲ့ထက်စားလို့ရတယ်ဆိုတော့ဘူဖေးသွားသွားစားကြကျွန်တော်သမီးလက်ကလေးကဘူဖေးချိုက်လို့အဲကျွန်တော်ဖုန်းပြောတဲ့အခါပြောတယ်သမီးဘာပါတော့ဒီမှာဘူဖေးတွေစားလို့ဘူဖေးဆိုင်မြင်တော့ကြောက်ပြီလို့ဘူဖေးတွေစားလို့အဲကျွန်တော်သမီးဟောဘာသာဆိုနေမထိုက်မတန်နေခံစားနေတာဟောအေးဟုတ်တယ်အဲတော့ကျေးဇူးတော်ဆိုတာမထိုက်တန်မဲနဲ့ခံစားလို့ကျေးဇူးတော်အဲ့ဒီနေ့ကျွန်တော်ချမ်းသာတဲ့မှာမထိုက်တန်မဲနဲ့ခံစားရတဲ့လူတယောက်ရဲ့အကြောင်းနဲ့သူ့ရဲ့နှလုံးသားလေးအကြောင်းကိုကျွန်တော်ပြောပြချင်တယ်။ဓမ္မရာဆိုရင်ဒုတိယဆုံးအခန်းကြီး9ဓမ္မရာဒုတိယဆုံးအခန်းကြီး9ကိုဖတ်ကြည့်ရင်ဒါဝိဒ်ကဘယင်ဖြစ်ပြီ။ဒါဝိဒ်ဘယင်ဖြစ်တဲ့အခါမှာဒါဝိဒ်ကသူ့အပေါ်မှာကောင်းခဲ့မှုတဲ့ယောနသန်ရှိတာ။ဒါပေမဲ့အဲ့ဒါရှောလူရဲ့အသား။ဒါပေမဲ့သူတို့ဆွေမျိုးများကြံသေးတာရှိသလားတဲ့။သူတို့ဆွေမျိုးတွေကြံတာရှိလားတဲ့။ရှိရင်ငါကျေးဇူးပြုချင်တယ်လို့ပြောတယ်။အဲ့တော့ကိုယ့်အငယ်သုံးမှာရှင်မင်းကလည်းဖယားသခင်အလိုတော်အတိုင်းငါကျေးဇူးပြုစရာအခွင့်ရှိစေခြင်းကရှောလူအဆွေမျိုးတစ်စုံတစ်ယောက်မျှမရှိသလိုဟုမေးလျင်စိဘကယောနသန်၌ခြေစွန့်သောသားတစ်ယောက်ရှိပါသေး၏ဟုပြောတော်ဒါဝိဒ်ကခြေစွန့်ပြုချင်တာနော်ဒါဝိဒ်ကခြေစွန့်ပြုချင်တာရှောလူအဆွေမျိုးတွေကနေပြီးတော့ကြံနေတဲ့သူရှိသေးလားတဲ့ပြောရတော့ရှောလူဆွေမျိုးတွေအားလုံးသိကုန်ပြီလို့ဒါဝိဒ်ကနားလည်ထားတယ်။ကြံနေတာကရှိသေးလားကြံနေသေးရဘာလို့လဲဆက်ရှင်းလို့လားမဟုတ်ဘူးသူကျေးဇူးပြုချင်လို့ပဲတကယ်တော့စဉ်းစားကြည့်ရင်ရှောလူဆွေမျိုးလို့ပြောရင်ဒါဝိဒ်ကတစ်ခါကရန်သူအမျိုးပဲရန်သူအမျိုးဆိုရင်တော့လောကစကားနဲ့ပြောရင်ကျူပင်ခုတ်ကျူငုတ်မကြံအပြတ်ရှင်းရမယ်ဒါပေမဲ့ဒါဝိဒ်ကရှောလူဆွေမျိုးကြံသေးရင်နဲ့ငါကျေးဇူးပြုချင်တယ်အဲ့ဒါဒါဝိဒ်ဘက်ကဝါကျေးဇူးပြုချင်တာအဲ့ဒီလိုပဲခရစ်တော်ဒီလောကကိုကြွလာတဲ့အခါမှာတင်တဲ့ကျွန်ုပ်ကိုကျေးဇူးပြုခြင်းတော်ဘုရားဖြစ်တယ်။အဲ့တော့ဗာပြောလဲဆိုတော့ယောနသန်မာတဲ့ခြိမတန်တဲ့သားတယောက်ရှိတယ်။သူ့နာမည်ကမေဖိဘောရှက်ကျန်သာ။ငါးနှစ်သားတဲ့ကျန်သာမှာလေ့လာရင်တော့ငါးနှစ်သားလေးကခြိမတန်ဘူးလို့တွေ့ရတယ်။တော့ဒါဝိဒ်ကအဲ့ဒီမေဖိဘောရှက်ကိုခေါ်လိုက်ပါတဲ့။တောနေရနေခေါ်လိုက်တယ်ခေါ်လိုက်ပြီးတဲ့အခါမှာအခန်းငယ်စက်တီရောက်တဲ့အခါထို့နောက်ဘေဖိဘောရှက်သည်ရှင်ဘုရင်ဤသားရင်ကဲ့သို့စပွဲတော်၌အစာစားရ၏မေဖိဘောရှက်ကိုခေါ်လိုက်ပြီးတဲ့အခါမှာဒါဝိဒ်ရဲ့သားအရင်လိုပဲဒါဝိဒ်နဲ့တစပွဲတည်းစားရတယ်အဆုံးသတ်လေးမှာထိုသောမေဖိဘောရှက်သည်ယေရုရှလင်မြို့၌နေ၍ရှင်ဘုရင်ဤဇပွဲတော်၌နေ့တိုင်းအစဉ်စားရ၏ခြေနှစ်ဖက်စွန့်တော်သူဖြစ်နေရာလဲပြောင်းသွားတယ်အစာတော့တော်မာနေတာအခုကယေရုရှလင်မြို့တော်ရောက်လာတယ်ဘုရင်နန်းတော်လေးကိုရောက်လာတယ်ပြီးတော့မှဘုရင်ရဲ့သားရင်းလိုပဲတဲ့ရှင်ဘုရင်ဒါဝိဒ်နဲ့အတူတူတဲ့နေ့တိုင်းနဲ့တစပွဲတည်းစားတယ်မေဘီဘောရှက်ကဒါချမ်းသာတိတိကျကျပြောတယ်အဲ့ဒီမေဘီဘောရှက်ကတဲ့ခြိတော့နှစ်ဖက်လုံးမတန်ဘူးတဲ့အဲ့တော့မေဘီဘောရှက်ကဒါဝိဒ်အတွက်ဘာလို့ပေးတယ်လဲဘာမှမလုပ်ပေးဘူးဒါဝိဒ်ဘယင်ဖြစ်လာဝင်ရစစ်ကူတိုက်ပေးလာမတိုက်ပေးဘူးဒါဝိဒ်ကိုဘာကူညီဘူးလဲဘာမှမကူညီဘူးဒါပေမဲ့အခုတော့ဒါဝိဒ်နဲ့နေ့တိုင်းအစဉ်တစပွဲတည်းစားနေတယ်သူ့ဘက်ကဘာမှလုပ်ပေးလို့မဟုတ်ဘူးဒါဝိဒ်ဖက်ကဟာစားခြင်းကိုခေါ်စားတာအဲ့ဒါဂျေဇူးတော်ဆိုတာဒါပဲမေဘီဘောရှက်ကဒ
ဘာမှမလုပ်ခဲနဲ့မထိုက်တန်ပဲနဲ့ခံစားကိုရမထိုက်တန်ပဲနဲ့ခံစားကိုရလို့ယေရှုတော်လို့ခေါ်တယ်။မိဘဝါရှေတက်တာကိုပြန်စဉ်းစားကြည့်ရင်ခြေထောက်နှစ်ဖက်မတန်ဘူးလို့ပြောတဲ့အတွေ့ငငယ်တုန်းကသူများတွေကစားတဲ့အချိန်မှာသူငွေစားနိုင်တယ်။ယောက်ျားလေးဆိုတာသိတဲ့အတိုင်းပဲမြောင်လောင်းလေးတွေများတယ်ဆိုကျွန်တော်လည်းကင်ကင်ကဒီလိုပဲဟုတ်ပါဆိုတော့တော်တဲ့ရေသွားမကူနဲ့ဆိုခိုးကူတယ်ချောင်းပြင်းနဲ့ဆိုပြေးတယ်ဆိုတော့မာလိုက်မှတေးချာမာလိုက်မှလုပ်ဆိုတော့ယောက်ျားလေးဆိုတာမရမိန်းကလေးကညှိနေနော်ဆိုတော့သမီးတွေမွေးတာဆိုတော့မိန်းကလေးဆိုတာညှိနေတတ်ခင်များတာဟုတ်ပြီဗေဒတူဗေဒတူဆိုတော့မဆော့ယောက်ျားလေးကတော်ခင်မလာဘူးကစားတာလေးပွားဖြစ်ပဲပါဆိုတော့ဘေဘီဘောရှယ်လည်းယောက်ျားလေးပဲအဲ့တော့ရွယ်သူယောက်ျားတွေနဲ့ရှင်ရင်သူများတွေလုပ်တဲ့အချိန်မှာသူကမလုပ်နိုင်ခဲ့ဘူးချောင်းလုံးမှာမတမ်းဘူးသူကအမြဲတမ်းသူများရဲ့နောက်ကခြံခဲ့တယ်လို့ခြံခဲ့တယ်အမြဲတမ်းအားငယ်နေရတယ်လို့ဒါပေမဲ့ဒါဝိဘီဖြစ်ပြီးသွားတဲ့အချိန်မှာတော့ maybe ဘောရှေအသက်တာအချိန်လေးတစ်ခုလုံးလုံးကပြောင်းသွားတယ်ဒါဝိနဲ့နေ့တိုင်းအစဉ်တစပွဲတည်းစားတယ်မိတ်ဆွေဒီကနေ့သင်တဲ့ကျွန်ုပ်ကအမြင့်ဆုံးသောဘုရင်တကာရဲ့ဘုရင်သခင်တကာရဲ့သခင်ယေရှုနဲ့နေ့တိုင်းတစပွဲတည်းစားတယ်ငါဒီတကားရှိမှရဲ့ရခောက်လျက်နေဤအချင်းသူသည်ငါ၏အတန်ကိုချား၍တကားကိုဖွင့်အပ်ထိုသူရှိရသောငါဝင်၍သူနှင့်အတူစားတော့မည်သူသည်လည်းငါနှင့်အတူစားတော့ရလိမ့်မည်ခရစ်တော်ကကျွန်တော်အသက်တာထဲမှာဝင်လာအသက်ရှင်ပြီးတော့ကျွန်တော်နဲ့အတူနေစေဟုတ်ပြီနော်အတူနေစေအလိုအသက်ရှင်နေတာယုံကြည်သူဆိုတာဖျားတတ်တတ်လူတတ်တတ်အသက်ရှင်တာမဟုတ်ဘူးဘုရားကလလန်းစီမောင်ဒီဘီကျွန်တော်ကလလန်းလေးရဲ့ရှစ်ခုအဲ့ဒါမျိုးမဟုတ်ဘူးအဲ့ဒါဘာသာတရားခရစ်တော်ကဘာသာတရားမဟုတ်ခရစ်တော်အသက်ရှင်တော်ဘုရားအဲ့ဒီအသက်ရှင်တော်ဘုရားကျွန်တော်အသက်တာတွေအတူဝင်လာပြီးအသက်ရှင်တာအသက်ရှင်တာဒါကြောင့်ယုံကြည်သူအသက်တာမှာဘုရားနဲ့ဝေးနေတယ်ဆိုတာမဟုတ်ခရစ်တော်ကလာပြောတဲ့လူတွေရှိဆရာကြီးကျွန်မတို့ခုတော်ဘုရားနဲ့ဝေးနေတယ်ပဲသွားလို့လေသခင်ရှုပဲသွားလို့လေပြည်တယ်ဟာအဲမင်းညာကျွန်တော်ဂုရုကြဖုန်းဆက်ပြီးတော့ဆရာဓမ္မတစ်ချင်မရွေးထားဘူးလားဆိုတော့ကျွန်တော်အေးနည်းနည်းချီကောင်းမယ်လားရွေးလိုက်ပါဒါပေမဲ့ဟိုဟာတွေတော့မရွေးနဲ့ကိုရိုနစ်နီးစေတော်မူပါအဲ့လိုဘာလို့မရွေးနဲ့ကျွန်တော်အဲ့ဒါတွေမဆိုးဘူးလို့ကျွန်တော်ပြောလိုက်ဘာဆိုတော့ဖခင်နဲ့ကျွန်တော်နဲ့ဝေးသွားတယ်ဆိုတာမရှိဘူးမကြမ်းကလူတွေကဖခင်နဲ့တော့ဝေးနေတယ်အဲ့ဒါသိရင်ခံစားချက်သိရင်ခံစားချက်သခင်ယေရှုကကကဘာကုန်ဒီတိုင်အောင်တင်တို့နဲ့အတူအစင်မပြတ်ရှိမယ်။ငါဒီတင့်ကိုအလင်းစွန့်၍ပြည့်၍မထား။အဲ့တော့ခရစ်တော်ကကျွန်တော်ရဲ့အသက်တာကိုအတူနေပြီးတော့အတူအသက်ရှင်ပေးတယ်ဘုရား။အဲ့တော့မေဘီဘောရှက်ကဒါဝိဒ်နဲ့အတူတစပွဲတည်းစားရသူပဲဆိုတော့ခရစ်တော်နဲ့အတူနေစဉ်စားတော့နေထိုင်ခွင့်ရနေတာ။မေဘီဘောရှက်အသက်တာကြည့်လို့ရှိရင်မနာလိုစရာပဲ။ဒီကောင်ကနေချင်းညချင်းမေဘောရှေနေလည်းတော့စားသေးလားမစားသေးဘူးဘာဖြစ်လို့ငါဘယင်နဲ့စားအောင်မွဲကြီးကြီးတယ်ဟုတ်ဘာဖြစ်လို့လဲငါသိစားကြတော့ဘုလိုသူကခေါ်စားလို့ဟုတ်တယ်အဲ့ဒီတိုင်းဖြစ်နေတာအဲ့ဒီတိုင်းဖြစ်နေတာကတည်းကသူကစားကြတော့ဘုလိုဒါဝိကမိငါနဲ့သူစားလို့ပြောတော့ဟိုကျွန်တော်စဉ်းစားကြည့်တယ်မေဘောရှေကိုစားခံနေကြရင်ထမ်းဖို့လူလွတ်အောင်ပါဟုတ်ပါဘူးဒီတိုင်းလည်းမလာနိုင်ဘူးလေဟုတ်ပါဘာခေါ်လိုက်လို့ပြောဟေးကိုထမ်းလာခဲ့ဆိုသူထမ်းလာတော့မှရောက်လာပြီးတော့အတူစားခွင့်ရတာဘေးရချင်းလို့ရှိရင်တော့ဒီကောင်မတမ်းမရရခံစားနေတာမိတ်ဆွေဂျေဇူးတော်ခံစားတဲ့အသက်တာဆိုတာဘေးရချင်းလေးမတမ်းမရရဖြစ်နေရမသိဘူးပါလေဘေးရချင်းဒီကောင်လေးကမတမ်းမရရအဲ့ဒါဂျေဇူးတော်ခံစားနေတာဘာလို့လောကကြီးမှာထိုက်တန်မှခံစားရတယ်အဲ့တော့ကျွန်တော်ရဲ့အတွေးခေါ်ကအမြဲတမ်းထိုက်တံမှခံစားရမယ်ထိုက်တံမှခံစားမိမိဘောရှက်ကထိုက်တံလို့ခံစားတာမဟုတ်ဘူးမထိုက်တံမဲနဲ့ခံစားနေတာထိုက်တံမဲနဲ့ခံစားနေတာလောကမှာသင်အလုတ်လျှောက်ရင်အဲ့ဒီအလုတ်ကတတ်မှတ်တဲ့အရေးချင်းရှိတယ်အဲ့ဒီအရေးချင်းပြည့်စုံမှသင်ကိုထိုက်တံမှခံမယ်အဲ့ဒါလောကရဲ့သဘောအလုတ်လုပ်တဲ့အခါမှာ၈နာရီလို့ရင်၈နာရီနဲ့ထိုက်တဲ့လောက်သင်ရမယ်၃နာရီလဲလို့ရင်၃နာရီလောက်ပဲရမယ်ထိုက်တံလောက်ပဲခံစားဝင်ရှိတယ်အဲ့ဒါလောကရဲ့သဘောဘာသာတရားလဲဒီအတိုင်းပဲထိုက်တံမှခံစားခွင့်ပေးတယ်အဲ့တော့ကျွန်တော်တို့ရဲ့ပတ်လည်ကိုကြည့်ရင်အမြဲတမ်းထိုက်တံမှပဲခံစားခွင့်ရှိတယ်ဖယားသခင်စီမာတော့ဂျေဇူးတော်ဆိုတာမထိုက်တံမဲနဲ့ခံစားရတာမထိုက်တံမဲနဲ့ခံစားရလို့ဂျေဇူးတော်လို့ခေါ်တယ်အနိဒိယကရန်ကုန်မှာကျွန်တော်ပြောမှုတယ်
ဆရာရဲ့ကောင်းကင်နိုင်ငံဆိုတာတဲ့ဆတ်ဆခြင်းနံပါတ်1ပထမဦးစရေးတဲ့စကားလုံးတော့ကောင်းလို့ရေးတာတဲ့ကျမတို့မကောင်းရင်ရောက်လာတဲ့သူ theory နဲ့သူတို့လည်းဟုတ်နေရမှာနော်ကောင်းကင်နိုင်ငံကောင်းဆိုတဲ့စကားလုံးနဲ့ပေါင်းတာကျမတို့မကောင်းရင်ရောက်လာတဲ့ကျွန်တော်ပြောတယ်အန်တီလို့အဲ့ဒါဆိုရင်လို့ကားတိုင်းပေါ်ကသခင်ယေရှုနဲ့တွေ့သွားတဲ့ဓမြကိုအင်တာဗျူးလုပ်ကြည့်ပေါ့ကားတိုင်းပေါ်ကခရစ်တော်နဲ့တွေ့သွားတဲ့ဓမြရှိတယ်ပရတိတုဘုံကိုဝင်မယ်ကောင်းရင်နိုင်ငံကိုပဲဆွဲတိချတဲ့စိတ်ချမှုကိုသခင်ယေရှုစီကသူရသွားတယ်။ကျမ်းစာအရသူ့အလုပ်ကဓမြပဲ။ဓမြပဲ။ဟော။ဓမြလို့ပြောတဲ့အတွက်သူစီမှာကောင်းသောအသက်တာမရှိပါဘူး။လောကမှာလူတွေကပြောတယ်ကောင်းတာလို့ရင်ကောင်းရရောက်မယ်မကောင်းတာလို့ရင်မကောင်းရရောက်မယ်ဆိုရင်လောကတရားအရဆိုရင်ဒီဓမြကချိန်သေးပေါ့မရဲသွားဘူး။ဒါပေမဲ့ခရစ်တော်နဲ့တွေ့သွားတဲ့အတွက်ကောင်းရင်နိုင်ငံဝင်မယ်ဆွဲတိချတဲ့စိတ်ချမှုဓမြရသွားတယ်။ไอ้เหมียสิมากาวงโดอัตตตาไม่ရှိဘူးไอ้เหมียနှစ်ချင်းလည်းမခံဘူးဘွဲ့တော်လည်းမစားဘူးဖွဲ့ရလည်းမဆိုဘူးသခင်ယေရှုအလူငွေလည်းမပေးဘူးဟောပါကျွန်တော်ကျမ်းစာတော့ဖတ်ကြည့်တဲ့အခါမှာဓမြတိသခင်ယေရှုကိုတွေ့သောအခါနောက်ဆုံးရထားတဲ့ဆယ်ဘုတ်တို့ပေးလေပါအောင်ပါဟုတ်တော့ဒါကျွန်တော်ထွင်ပြီးပြောတဲ့ကိစ္စလေဟုတ်ပါကျွန်တော်ကတော့ဒါကျွန်တော်နောက်ဆုံးရတဲ့ထည့်ရဟုတ်တော့ဒီကိစ္စကိုမဆုံးတော့တော်တယ်ဟောညာဒါဒါလည်းမရှိဘူးဟုတ်တော့ဆိုတော့ไอ้เหมียနှစ်ချင်းလည်းမဟုတ်ဘူးအေဂျီလည်းမဟုတ်ဘူးဒါပေမဲ့ခရစ်တော်စီကနေကောင်းကင်နိုင်ငံဝင်မယ်ဆိုရယ်တိကျတဲ့စိတ်ချမှုရသွားတယ်။ခရစ်တော်ကြည့်လိုက်ပြီးတော့ဒီကောင်ကြည့်ရတာအဲ့ဒီမဆိုးပါဘူး။ကောင်းကင်နိုင်ငံနဲ့ထိုက်တန်လို့ပြေးဝင်တာမဟုတ်ဘူး။မထိုက်တန်မဲနဲ့ဝင်ခွင့်ရတာ။အဲ့ဒါကြောင့်ယေရှုလို့ခေါ်တယ်။ခရစ်တော်နဲ့တွေ့တော့လို့ကောင်းကင်နိုင်ငံဝင်မယ်ဆိုရယ်အာမခံချက်ရသွားတာ။ဒီနေ့ကျွန်တော်တို့အများကြီးကမကြာခဏကောင်းကင်နိုင်ငံလေထိုက်တံမှာပဲဖះပေးဝင်မယ်လို့ထင်တတ်တယ်။ထိုက်တံမှာပေးဝင်လို့ရှိရင်တော့ဖះဆန့်ကျင်မိအောင်ထိုက်တံတဲ့လူခရစ်တော်လိုရင်လောကမြေကြီးကိုတက်ရောက်မှာရှိတယ်။ဒါကြောင့်ကောင်းကင်နိုင်ငံဆိုတော့လဲထိုက်တံလို့ဝင်ရတာမဟုတ်ဘူး။မထိုက်တံမဲနဲ့ခံစားလို့ယေရှုလိုခေါ်တယ်။အဲ့ဒီလိုပဲသင်ရဲ့မြေကြီးမှာရှိနေတဲ့အသက်တာမှာလဲဆက်ပြီးတော့ယေရှုတော်ကိုခံစားဖို့ရန်ထိုက်တံမှာဖះကခံစားဖို့ပေးတာမဟုတ်ဘူး။အဲ့လိုပြောတဲ့အတွက်တင့်ကိုလှုပ်ရှင်တာလှုပ်ပါလို့ပြောတာမဟုတ်ဘူး။ဖခင်ကတင့်ကိုကျေးဇူးပြုတယ်ဆိုတာထိုက်တန်လို့ခံစားဝင်ပေးနေတာမဟုတ်ဘူး။ကျေးဇူးတော်ဆိုတာမထိုက်တန်ပဲနဲ့ခံစားရတာ။မထိုက်တန်ပဲနဲ့ခံစားလို့ကျေးဇူးတော်လို့ပြောတယ်။ဒီနေ့ကျွန်တော်တို့ကဖခင်ကြီးနဲ့ကျွန်တော်တို့ကတကယ်တော့ relationship တော်ဆက်မှုရမိမနဲ့သားသမီးမပြောင်းလဲနိုင်တဲ့တော်ဆက်မှု။ဒါပေမဲ့မကြာခဏဖះနဲ့ကျွန်တော်တို့ဟာအလုရှင်နဲ့အလုသမားရဲ့ဆက်ဆံရေးမျိုးဖြစ်တတ်တယ်။ကိုယ့်ဘက်ကတခုခုလုံနိုင်မှဖះဘက်ကလည်းတခုခုပြန်ပြီးတော့ခံစားခွင့်ပေးမယ်။ဒီလိုစဉ်းစား။မနေ့ကလည်းကျွန်တော်ချမ်းသာသင်နဲ့ပြောပါ။2006ခုနှစ်မှာကျွန်တော်ဆေးရုံပေါ်မှာဆရာဝန်ကသင်မယ်လို့ပြောတယ် hopeless လို့ပြောတယ်။ medical report အရဟုတ်တယ်။ biblical report ကတော့မဟုတ်ဘူး။ဆိုတော့ဆရာဝန်ကသင်မယ်လို့ပြောတယ်။အဲတော့တချိန်တုန်းကကျွန်တော်တို့ကဘာရမဟုတ်ဘူးလင်မယားချင်းပြောမှုတဲ့စကားရှိတယောက်တင်တယောက်ဘာလို့ပေးရမလဲဆောမင်းမမေးရင်မင်းအရင်တင်ငါဘာလို့ပေးရမလဲဆောမင်းမကျမတင်ရှင်တော့မင်းမမေးဘူးဟာဒါတော့မဖြစ်ဘူးနော်လို့မင်းဆိုမင်းတင်ရောငါရှင်မှာဘောလို့ဆိုတော့ကျမတင်မယူတော့မင်းမမင်းအဲ့လောက်မလို့ဆက်မနေမင်းလည်းတင်နေပါပြီဘာမှတတ်နိုင်မှာလည်းမဟုတ်ဘူးနဲ့လွတ်လွတ်လပ်လပ်ဖွင့်ပေးလိုက်တယ်မရဘူးကျမတင်ရှင်တော့မင်းပိုကိထားလိုက်အဲ့တော့မပြောလို့ဆက်ဆွေးနေရပြည့်ဖို့မရှိရှင်တင်ရောကျမဘာလို့လဲငါတင်ရေခက်လိုက်မှမထားနိုင်ဘူးချမ်းနေတကယ်တော့တည်တဲ့လူကမသားဘာမသိပါဘူးဟုတ်လားဆရာပြောအိမ်မှာထားဖျားရှိခိုးငါလည်းပါတော့အဲ့လိုမျိုးဆိုတော့တစ်ခါပြောခဲ့ဘူးပြောခဲ့ဘူးဆိုတော့ဆရာဝန်ကမရတော့ဘူးလို့ပြောတဲ့အခါမှာကျွန်တော်မိမအိရှင်လားအိရှင်လားအလောက်အိမ်ပြန်သေးမယ်ငါ့ကိုကြာမှားလားရေခက်လိုက်မှမထားနိုင်အလောက်အိမ်ပြန်သေးမယ်ဆိုတဲ့အခြေအနေဖြစ်ကျွန်တော်တတိယရတဲ့ချက်မရတဲ့ချက်တကားလေးမျောသွားတယ်ပါညာဖြစ်ဒါပေမဲ့အများကြီးတတိယရတဲ့လူတွေကဆူတောင်းပေးကြတယ်အင်တာနက်တွေဆင်းတတိယတွေ့ပြီးဆူတောင်းပေးကြတယ်ဖရအနှိုးစော်ပေးလို့ဆူတောင်းပေးတဲ့လူတွေလည်းရှိတယ်ဆေးရုံမှာလည်းလာပြီးတော့ဆူတောင်းပေးကြတယ်ရန်ကုန်မှာနှိစက်တဲ့လူတွေလည်းဆူတောင်းပေးကြတယ်တချို့ကလည်းဘယ်လိုလဲဆူတောင်းပေးလဲဆိုဖရကဆရာစော်သူလေးမရှိရင်မဖြစ်ဘူးအောက်မလေးစော်သူလေးမရှိရင်မဖြစ်ဘူးကျွန်တော်ကတော့အနီအောင်ငါ့ကိုလာတက်နေတာစဉ်းစားကြည့်လေဘုရားသခင်ဘက်ကစဉ်းစားကြည့်လေ
ဒီကောင်မရှိရင်လည်းဖြစ်တယ်ငါလုပ်ရမယ်ဟဲ့အောင်လာခဲ့သူကျွန်တော်ပါသွားမှာဟုတ်လားသူကသွားရမရမယ်ဆရာတော်သူလေးမရှိရင်မဖြစ်ဘူးလေကျွန်တော်ကလာမုန်းတော့ဒီစတောင်းရဲ့ငါ့ကိုတတ်တာကိုတော့ကျွန်တော်မပြောဘူးတော့သူပြောလာချို့လူတွေကလည်းဘလို့လားစတောင်းမလဲဆိုတော့ဘုရားခင်ဒါကိုတော့အတွက်ရွရွချွန်ချွန်ထူးထူးချွန်ချွန်နဲ့အမှုတော်ဆောင်တဲ့သားတဲ့ကိုတော့ဒီသားကိုချမ်းမာခြင်းပေးလိုက်ပါလေဆိုတော့နားထောင်ကျွန်တော်ပဲလေစကားပြောနေမြေကောင်းမှလည်းပိုက်ပစမှလည်းပိုက်တက်ဒီမှလည်းပိုက်နေတယ်ကျွန်တော်နားထောင်တော့ဒါလည်းလုကာ18ကဖာရိရှဲရဲ့ဆူတောင်းချက်ပဲကိုယ့်ရဲ့လှုပ်ဆောင်ခြင်းနဲ့ဘုရားကြီးရှေ့ကိုသွားတာလေလုကာ18မှာဖာရိရှဲကကိုယ့်ကုသိုလ်ကိုအမိပြု၍လို့ပြောတယ်ကိုယ့်ရဲ့လှုပ်ဆောင်ချက်ကိုရှည်တမ်းနေပြီးတော့ဘုရားရှေ့ကိုလာတယ်ကိုတော့သိတယ်နော်ကျွန်တော်စေဖို့လို့ပေးတယ်နော်ဖြတ်ပလိုက်မယ်နော်အစာတင်းနဲ့တပတ်နှစ်ခါအစာရှောင်တယ်နော်မနောလုပ်တာနော်ဘေးကအကုန်ကန်လို့မဟုတ်ဘူးလို့ပြောသေးတယ်နော်လူရမစားကလားအဲ့ဒီပါရီရှဲလိုပဲကိုယ့်ရဲ့လှုပ်ဆောင်ချက်နဲ့ဖယားကိုကျွန်တော်လက်ပင်းညှို့စဉ်းစားတယ်ချက်သာတော့ဖတ်ကြည့်ပါအဲ့ဒီလူက18ကပါရီရှဲကဖယားစိတ်တော်နဲ့မတွေ့ဘူးပဲဘေးကအကုန်ကန်ပဲခေါင်းငုံပြီးတော့ယင်ပုတ်နေတာဖယားစိတ်တော်နဲ့တွေ့တယ်လို့ပြောတယ်ကျွန်တော်လည်းသူတောင်းပြတဲ့ကလည်းကျွန်တော်မဟုတ်ဘူးဒါတနေ့မှာကျွန်တော်လက်ပင်းနဲ့ရောက်ခန္ဓာကပိတ်ပြီးတော့ကျွန်တော်တို့အဲ့ရောပဲလေပဲလက်ချင်းချိန်ပြီးဆူတောင်းတဲ့အချိန်မှာနမိတ်လက္ခဏာဖြစ်တယ်။တာရှင်တော်ကကျွန်တော်ဝုန်းကိုကျွန်တော်အပေါ်မှာဆင်းသက်လာတယ်။ကျွန်တော်ဒီလိုဆွဲပြီးတော့ဝုန်းပေါ်မှာမြောက်တင်ထားလိုက်ဆိုကျွန်တော်ကတိနေတယ်။ကျွန်တော်ဒီလိုလေထဲကိုမြောက်တင်ထားဆိုတာတိနေတယ်။ကျွန်တော်တကယ်တော့ဖခင်အလုံးလုံးနေတယ်ကျွန်တော်မြေကြီးချတယ်နှုတ်ကအခြားသောဘာသာစကားတွေပြောတယ်။မိနစ်20လောက်ကြာတယ်။ပြီးသွားတဲ့အခါမှာကျွန်တော်တယောက်ဆုံးတိတယ်ဟာဖခင်ငါတို့ဘဝတော့တခုခုလာလုပ်ပြီ။ကျွန်တော်ကနေတဲ့အခါကျွန်တော်အန်ဂျင်နီယာဆိုပြီးအန်နေအန်တဲ့အခါမှာကျွန်တော်ဒီဘက်အဆုတ်မှာအဆုတ်အောက်မှာချွဲနေရှိတယ်အဲ့ချွဲတွေကဆီယမ်ကအဆုတ်အောက်မှာဖြစ်တဲ့အတွက်ဆက်နဲ့ဆုတ်ထုတ်လို့မရဘူးလို့ပြောတယ်။အဲ့တော့ချွဲတစ်ဖက်ထွက်ဖို့အတွက်ကျွန်တော်အရန်ချောင်းဆိုးရတယ်။ချောင်းဆိုးမှချွဲတစ်ဖက်ထွက်အရန်ပြင်ပန်းတယ်။အဲ့အန်ဂျင်နဲ့လို့ပြောရင်ကျွန်တော်အလိုက်တဲ့အခါမှာအဆုတ်ထဲမှာရှိတဲ့ချွဲတွေဟာချက်ချင်းထွက်လာပြီးတော့ဘလောက်ရလဲဆိုတော့ထွေးကန်တဲ့တလုံးရတယ်။အဲ့ဒီချွဲတွေကအသက်ရှူလမ်းကြောင်းမှာလာလာပိတ်တဲ့အတွက်ကျွန်တော်ကအိတ်နေရင်းနဲ့လည်းအသက်ရှူရရသွားတယ်ကအသက်ငယ်စီထိုးရတယ်။အဲ့လိုဖြစ်တယ်ကျွန်တော်အဲ့လိုထွက်သွားပြီးတော့ကျွန်တော်အသက်ရှင်တာအကုန်ပြောင်းပြီးတော့ချက်ချင်းပြောင်းသွားပြီးတော့ဒီနေ့အထိအသက်ရှင်ခွင့်ရတယ်ဟာလေလုယ။ဆိုတော့အဲ့ဒီမှာဆရာဝန်တွေကမရတော့ဘူးလို့ပြောတယ်။ဒါပေမဲ့ဖခင်အသက်ရှင်ခွင့်ပြီးလို့အသက်ရှင်ခွင့်ရ။နည်းနည်းဖြတ်ပြီးပြောလိုက်ပါ။အချိန်တော့ကျွန်တော်တို့ကဘာပြောလဲအိမ်တော်ကြကစားမှာမင်းသိဘာလို့ပြောရမလဲငါသိဘာလို့ပြောရမလဲ။ဆိုတော့နောက်တော့နေပြန်ကောင်းလာတဲ့အခါကျတော့ကျွန်တော်ကအမလီရှင်သိပဲပြောတော့ကျွန်မအိမ်ပြန်ရှင်းခိုင်းအဲ့လိုရှင်းခိုင်းနေရေခဲတဲ့မှာထားနေရှင်းအမှားထားလို့ဆိုကျွန်တော်မိမရဲ့ရေခဲတဲ့မှာထားရင်လည်းရပါတယ်ကိစ္စမရှိဘူးငါတည်ပြီးတော့ဘာမှမသိပါဘူးဒါဘာရဖို့စကားဖြစ်နေရင်တော့ပြောခဲ့တာကျွန်တော်မိမလည်းငါလည်းအခုအတွေးခေါ်ပြောင်းသွားပြီတဲ့ငါအရင်တည်လို့ရှိရင်နဲ့နောက်မိမရွှေချင်ယူတော့တယ်ရပါတယ်စက္ကန့်နဲ့ကြာတဲ့အခါမှာအင်တော်ကြာပြီစက္ကန့်နဲ့ကြာတယ်ကျွန်တော်မိမအတွေးခေါ်ပြောင်းသွားတယ်သူတည်ရင်လည်းအခုနောက်မိမရွှေချင်ရပြီကျွန်တော်ပြောတယ်မယူတော့ပါဘူးတယောက်နဲ့မှတ်သွားပါပြီမသိလို့တယောက်ယူပြီးတာတိသွားတဲ့အတွက်နောက်တယောက်လုံးဝမယူပါဘူးလို့ဒီသမီးတွေလည်းနေပါမှတ်သွားပါပြီလို့ယူတော့အဲ့ဒါလည်းဆိုတော့နေကောင်းလာပြီးတော့ရှစ်လလောက်ကြာမှာကျွန်တော်တက်တဲ့အဲ့ဆာကူရာဆေးရုံခုနှစ်ထပ်မှာပဲမိတ်ဆွေတယောက်ကကင်ဆာဖြစ်တယ်လို့သတင်းချလို့ကျွန်တော်သူ့ကိုတွတ်တွေ့တွတ်တွေ့ပြီးတော့သူ့ကိုပြောတယ်အခုအာမငင်နေအဲ့ဒီမျက်စောင်းတို့ခန်းမှာကျွန်တော်တက်လာဆရာဝန်ကသိပဲပြောတာခရတော်တဲ့ရှင်တို့ဒီနေ့ကျွန်တော်အသက်ရှင်ရတယ်။ဖယားတန်တယ်ကျွန်တော်ဆူတောင်းတယ်။အဲ့လိုပြောတဲ့အခါသူကပြောလဲဆိုဆရာတော်ဟုတ်တယ်လေတဲ့ဖယားတော်အများကြီးလုပ်ထားတာ။ကျွန်တော်တော့ဖယားတော်ဘာမှမလုပ်ပါဘူး။ဒါပေမဲ့သူကဖယားအတွက်မလုပ်ရသေးတဲ့အတွက်ဖယားစီကနေခံစားဖို့ရန်မထိုက်တန်ပါဘူး။ကျွန်တော်တို့ခဏခဏအဲ့လိုစဉ်းစားတယ်နော်။ကျွန်တော်တို့ခေါင်းထဲမှာအဲ့အတွေးကိုခဏခဏဝင်လာတယ်။ဖယားဟာသူ့အတွက်တခုခုလုံးမှာပဲကျွန်တော်တို့ကိုလည်းတခုခုပြန်ပြီးတော့ခံစားခွင့်ပေးလိမ့်မယ်လို့မကြာခဏချောအဲ့လိုစဉ်းစားတယ်။အဲ့ဒါအလုရှင်တဲ့အလုသမားရဲ့ဆက်ဆံရေးပဲ။ကျွန်တော်တို့ဘက်ကတခုခုလုံးနိုင်မှဖယားကခံစားခွင့်ပေးတာမဟုတ်ဘူး။ဂျေဇူးတော်ဆိုတာမထိုက်တန်ဘဲနဲ့ခံစားရလို့ဂျေဇူးတော်လို့ခေါ်တယ်။ဖယားကသင်ကိုချိလိုက်ပြီးတော့ထိုက်တန်မှခံစားခွင့်ပေးတာမဟုတ်ဘူး။အဲ့လိုပြောတဲ့အတွက်လှုပ်ချင်တာလှုပ်ပါလို့ပြောတာမဟုတ်ဘူး။ဖခင်ကသင်ကိုကျေးဇူးပြုတယ်ဆိုတာသင်ရဲ့ထိုက်တန်ခြင်းမထိုက်တန်ခြင်းတွေပေါ်မှာမူမတည်ဘူး။ထိုက်တန်မှခံစားခွင့်ပေးတာမဟုတ်ဘူး။မထိုက်တ
တံပဲနဲ့ခံစားနေရလို့ယေရှုတော်ခေါ်တယ်။အဲ့တော့ကျွန်တော်တို့ကမြေကြီးပေါ်မှာရှိတဲ့နေ့စဉ်အသက်တာမှာလည်းခဏခဏကျွန်တော်တို့စဉ်းစားရလို့ခေါ်တာပဲ။ထိုက်တံမှခံစားရမယ်လို့ထင်တတ်တယ်။ဟုတ်။အဲ့တော့ယေရှုတော်ဆိုတာမထိုက်တံပဲနဲ့ခံစားရတာ။အဲ့တော့ maybe ဘောရှက်သည်ဘာမှဒါဝိအတွက်လုံမပေးဘူး။ဘာမှလည်းလုံမပေးနိုင်ဘူး။လုံမပေးနိုင်တဲ့အစွမ်းစာလည်းသူ့စီမှာမရှိဘူး။ဒါပေမဲ့ရှင်ဘုရင်ရဲ့သားအရင်းကဲ့သို့တဲ့ဒါဝိဒ်နဲ့နေ့တိုင်းအစဉ်တစပွဲတည်းစားတယ်။ကျွန်တော်ထင်တယ်မေဘီဘောရှက်နဲ့တယွာတဲ့သားတွေကတော့မေဘီဘောရှက်ကိုကြည့်ပြီးတော့မျက်စိကိုနောက်မှာဒီကောင်စစ်တိုက်တော့လည်းမပေါ။ဘာမှလည်းမလုပ်ဘူး။နော်ငါတို့ကပြည့်ရဘောကဒီကောင်ကမတန်နဲ့ကောင်။ဘာမှမလုပ်ဘူး။အခုကျတော့ချင်းနန်းတော်ထဲမှာဒါဝိဒ်နဲ့အတူဒီကောင်ခံစားနေတာ။ဟုတ်တယ်မထိုက်တမ်းမင်းနဲ့ခံစားနေရအဲ့ဒါခြေစူးလို့ပဲဒါပေမဲ့အဲ့ဒီ baby boy ရဲ့နှလုံးသားကိုကျွန်တော်ပြောပြဓမ္မရာဆိုရင်ဒုတိယဆောင်အခန်းကြီး16 sorry အခန်းကြီး19ပါကြားထဲမှာဘာဖြစ်သလဲဆိုတော့ဒါဝိဒ်ကဘာတရှိမနဲ့မားတဲ့ကိစ္စတွေဖြစ်တယ်ပြည့်တဲ့အခါမှာသူသားအဘရှလုံကနန်းလို့ဒါဝိဒ်ကထွက်ပြေးရတယ်။အဲ့ဒီဒါဝိဒ်ထွက်ပြေးတဲ့အခါမှာမိမိဘောရှက်ကမပါသွားဘူး။တကယ်တော့မပါသွားဘူးဆိုတာသူ့ချွန်ယောဘကသူ့ကိုလူလယ်လုပ်သွားလို့ထားပြစ်ခဲ့လို့မိမိဘောရှက်ကမပါသွားဘူး။မပါသွားမဲ့နဲ့ sorry သူ့ချွန်ဇိဘကပဲဒါဝိဒ်နဲ့ပါသွားတယ်။ပါသွားပြီးတော့အဲ့ဒီမိမိဘောရှက်ရဲ့ချွန်ကဒါဝိဒ်ကိုဂုံးချောတယ်။ဒါကမေးတယ်မိမိဘောရှက်မပါလာဘူးလား။ဘာလို့ဒါဝိဒ်ကအမြဲတမ်းသဘောတည်းစားနေတာလဲ။ဆိုပြေးတဲ့အခါမှာလည်းမပါလာဘူးလားမေးတော့မဘူးတဲ့မိမိဘောရှက်ကကိုလိုသစ္စာပေါက်တယ်လို့ကြားရတယ်လို့သူ့ဂျွန်ကဂုံးချောထားတယ်အဲ့တော့ဂုံးချောထားတဲ့အတွက်ဒါဝိဒ်ကဗာပြောလဲဆိုတော့โอเคတဲ့ကောင်းပြီတဲ့မိမိဘောရှက်ကငါတလောက်ကောင်းရသားလေတဲ့ဒီကောင်ငါ့ကိုသစ္စာပေါက်တယ်ဆိုလို့ရှိရင်တဲ့သူပိုင်တဲ့မြေတွေအားလုံးမင်းယူလိုက်တယ်မင်းကိုငါပေးမယ်လို့ဒါဝိဒ်ကပြောလိုက်ပြောလိုက်ပြီးတော့မှဒါဝိဒ်ပြန်ရောက်လာတဲ့အခါမှာမိမိဘောရှက်နဲ့ဒါဝိဒ်နဲ့ပြန်တွေ့တော့ဒါဝိဒ်ကမိမိဘောရှက်ငါပြေးတော့မင်းဘာဖြစ်လို့မပါလာတာလဲကျော်ရီမှာမိမိဘောရှက်ကရှင်းပြတယ်ကိုတော်တဲ့ကျွန်တော်ကခြေတော့မှမတန်တာတယောက်ကမခေါ်ရင်ကျွန်တော်မလိုက်နိုင်ဘူးတကယ်တော့ကျွန်တော်ဂျုံကကျွန်တော်ကိုထားခဲ့လို့ကျွန်တော်ခြံခဲ့တာပါပြီးတော့သူသိတယ်အဲ့ဒီဂျုံကကိုတော်ဘုံချောထားတယ်မလားတဲ့တကယ်တော့မဟုတ်ပါဘူးတဲ့ကျွန်တော်ကိုတော်ကအသက်ဆာမဖောက်ပါဘူးလို့ရှင်းပြတဲ့အခါမှာဒါဝိဒ်ကအဖြစ်မှန်ကိုသဘောပေါက်သွားတဲ့အတွေ့ဘာပြောလဲဆိုတော့အေးတဲ့ဒါဆိုရင်တော့ဟုတ်ပြီတဲ့ဒါပေမဲ့ငါကတဲ့မင်းဂျုံကိုပြောထားတယ်တဲ့မင်းပိုင်တဲ့မြေတွေအားလုံးယူလိုက်လို့ပြောတယ်တဲ့မင်းကိုပေးမယ်လို့ငါပြောမိတယ်တဲ့နော်အဲ့ကမှမိမိဘောရှက်ကဘာပြောလဲဆိုတော့အခန်းငယ်29ဓမ္မစာတရားဆိုအခန်းကြီး19အငယ်29နဲ့30တင်းနဲ့ဇိဘသည်မြေကိုဝေ၍ယူရကြမည်ဟုငါစီရင်ပြီဟုမိန့်တော်မူ၏ဒါဒါဝိဒ်ကပြောတာမိမိဘောရှက်ရဲ့မင်းနဲ့မင်းဂျုံဇိဘကိုတဲ့မြေတွေခွဲယူဖို့ရငါစီရင်ပြီးသွားပြီငါအမိတ်ရှိပြီးသွားပြီတဲ့30ပါမေဖိဘောရှက်ကလည်းအရှင်မင်းကြီးသည်နန်းတော်သို့တဖန်ညင်ဝတ်စွာရောက်တော်မူသောကြောင့်သူသည်အလုံးစုံတို့ကိုပင်ယူပါစေဟုလျှောက်လေ၏အရှင်မင်းကြီးနန်းတော်ပြန်ရောက်လာတာကျွန်တော်ချိန်နှက်ပြီတဲ့သူအားလုံးယူပါစေတဲ့အဲ့ဒါမေဖိဘောရှက်ပြောတဲ့စကားမေဘီဘောရှက်ကမြေကြီးအရာကိုမဆွဲလန်းဘူးဒါဝိဒ်ကိုပဲစိတ်ဆွဲလန်းနေတာဖြစ်တယ်။ကိုရောနန်းတော်ရဲ့ပြန်ရောက်လာပြီးကိုရောနဲ့ကျွန်တော်နဲ့တစပွဲလေးစားနေရရင်ချိန်နှက်ပြီ။အဲ့ဒီမြေကြီးအရာတွေရေမချီဘူး။သူ့ယူပလဲစေသူ့သာပေးပလိုက်။အဲ့ဒါဖရားသား။ဒီနေ့တင်းအသက်တာထဲမှာတင်းနဲ့အတူအသက်ရှင်ပေးတဲ့သခင်ယေရှုကိုပဲတင်းစိတ်ဆွဲလန်းပြီးတော့ထိုသခင်ကိုပဲဗဟုပြုပြီးတော့ထိုသခင်ကိုပဲဗဟုပြုပြီးတော့ထိုသခင်နဲ့တင်အသက်ရှင်နေရရင်တင်ဘဝကျေနပ်စရာကောင်းနေတာအဲ့ဒါမဟုတ်ဖဲနဲ့တခြားအရာတွေကိုတင်စိတ်ဆွဲလန်းရင်တင်ဘဝထဲမှာပူပန်ခြင်းတွေရှိနေတယ်မိမိဘောရှက်ကမြေတဝက်ခွဲပေးရမှာဖြစ်တဲ့အတွက်မကျေနပ်နိုင်ဘူးဆိုရင်သူ့မှာမကျေနပ်စရာအကြောင်းတွေပေါ်လာလိမ့်မယ်ကိုတော့ကျွန်တော်ကဘာမှမဟုတ်တာမလုပ်ဘူးလေဘာလို့ဒီကောင်တဝက်ခွဲပေးရမှာခွဲမပေးနိုင်ဘူးဘာညာဇလန်းနေအများကြီးဖြစ်နိုင်တယ်အဲ့မေဘီဘောရှက်ကလုံးဝရှင်းတယ်။ညီကြီးအရာကိုစိတ်မဆွဲလန်းဘူး။ဒါဝိဒ်ကိုပဲဆွဲလန်း။ဒါကြောင့်ဒီနေ့ဖျားသားသမီးလို့ပြောတဲ့ကျွန်တော်ရဲ့အသက်တာမှာလေ
မေဖိဘောရှက်ကဲ့သို့ကိုရောကိုပဲဆွဲလန်းပြီးအသက်ရှင်ဖို့ဖြစ်တယ်။ညကြီးရာတွေကိုဆွဲလန်းနေလို့ရှိရင်တော့အသက်အသက်တာထဲမှာအတော့မှကျဉ်တတ်နိုင်မှာမဟုတ်ဘူး။မကျဉ်တဲ့ဆရာအကြောင်းရင်းအများကြီးပေါ်လာတယ်။ဒါကြောင့်ယေရှုတော်ခံစားတဲ့ယုံကြည်သွေးအသက်တာထဲမှာတကယ်တော့ယေရှုတော်ဆွဲယေရှုနဲ့ကျွန်တော်ကနေ့စဉ်အသက်ရှင်နေတာပါ။အဲ့အဲ့ဒီယေရှုတော်ဆွဲယေရှုကိုပဲကျွန်တော်ကစိတ်ဆွဲလန်းပြီးတော့အသက်ရှင်နေဖို့အဲ့ဒီလိုအသက်ရှင်နေခြင်းကသင်အသက်တာထဲမှာယေရှုတပါးကနေတပါးထပ်ဆင့်ပြီးတော့ခံစားဖို့ဖြစ်တယ်။ထိုသခင်ရဲ့ပြည့်စုံခြင်းကိုသင်အသက်တာထဲမှာခံစားဖို့ဖြစ်တယ်လို့နှုတ်ကပတ်တော်အဖြစ်ဝင်လာလို့ပါတယ်။နှုတ်ကပတ်တော်ဒီအချက်ကိုရောက်ရှိတဲ့ဝိညာဉ်ရေးအတွက်ကောင်းချီးဖြစ်ပါစေ။